နိုင်တယ်မဲ့လေထူးတဲ့ပုံစံလေးကချိုးချိုးသားသားလေးထူတာကိုမိမကောချစ်တော့မပြန်မပြောနဲ့ပြန်ပြောရင်ဖုန်ကနေဖွန်ကနေရိုက်ပြီးသားခွန်ကြည့်လိုက်အောင်မိမရေမိမရေဟဲ့ဆွေထအကုတ်အဲပြောညီမညီမရာမီးပွိုင်းဆိုရင်အကုတ်လာတဲ့ချိန်တိုင်းမီးနီပြထားမှာ Oh no မဖြစ်လို့လေတူကြမသိဘူးလေအကုတ်အမြဲတမ်းမြင်ရှင်းလို့ပေါ့ချပောက်မှာလာမေးကြရဲ့ပေါ့နော်ဟာညီမကတဲ့ယောက်ျားလားမိန်းမလားညီမမိန်းမစစ်ပါအမေလားအမေတမီးရောလေလိုက်လေးရဖို့ရွာရှာတယ်တဲ့အမေမြင်လားအမေမြင်လားကိုယ့်အိမ်မှာတော့ကိုကခလေးပဲဟာရင်ဘာဖြစ်လို့သူကရေးထားတယ်ကိုယ့်အိမ်မှာတော့ကိုခလေးပဲဟာရင်မောင်အဘူးလားမောင်ပါလေဘလို့ခေါ်လိုက်တယ်မောင်ကိုချစ်လို့မောင်လို့ခေါ်မယ်မောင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 ်ကိုကိုပြောရရင်ရလုံးမိတ်ထားရင်တော့စိတ်ထမင်းဝတ်တဲ့မင်းကလေးမှန်တယ်များငါအမျိုးတွေကလွင်အကုန်ရီးစားတကလိုက်ပြောမယ်ဟေးနင်းအသက်ဘယ်လောက်လဲဘာ16နှစ်လွန်ခဲ့တဲ့9နှစ်ကလည်းနင်းပြောတော့16နှစ်ဆိုငါတို့မင်းကလေးတွေကခုတမျိုးတော့ကြာတမျိုးမပြောဘူးဒါဆိုဒါပဲရှင်းလားမစဲတော့ပြောပါသူများရယ်စဲဒါပေမဲ့သူများတိတာစကားလုံးမှန်နေပြခင်ဗျားရကူကအမှန်အုံးတိကျပြန်ကြည့်ငက်တာနဲ့လိုက်နဲ့ကက်တာနဲ့လိုက်ရတယ်ဒီလားအော်မှားနေရယ်စကားလုံးပေါင်းတိချာပြန်ပေါင်းနော်မမကြက်သွားတဲ့ကောင်လေးကမကြွေးလိုက်ရတဲ့ကောက်ရိုးလေးလားကျုံတာအဲတနာပါနဲ့ဒီကြီးရိုက်ကြတော့ဘာလို့အဲ့လိုပြန်မှန်းခံတယ်ပေါ့သူကကောက်ရိုးကြိုက်တယ်လေ